တကယ်ချင်းနေမခေါ်နေတော့သူတို့ရှိလို့အပေဖြစ်နေတာသူတို့ရှိလို့အပေဖြစ်နေတာ single လား RS လား Andias NDRS โอ้ NDRS ညီမရော RS ပဲ single အော် single crush ကိုရှိတာ ရေးရ မရှိဘူးလားမရှိဘူးဘယ်လိုပုံစံလေးကြိုက်လဲ crush ကို ဖိတ်ကောလူအောင်တော့ကြုံမှုပေးနိုင်တဲ့လူ ရရှိရှိ ရဲရှိရှိ လူကောင်းနဲ့ကြည့်ရ အော်လူကောင်းနေနေကြီးရဲ့အဲ့ဒါဗလာတွေပါရော အနည်းနဲ့ အော်နေနေပေါ့ကိုယ့်ရဲ့ချစ်သူပုံစံလေးကဘယ်လိုပုံစံလေးလဲ တားညူ အသားညွညွအရက်က ရကတူတူပဲနဲ့မတိတ်မီ အော်မသိမရင်မယ် ညီမကအရင်နေနေရှိပြီးတော့ ဟင် ပလာတော့ ဘယ်ခါတော့လဲ အတက်ငယ် ဒီ Valentine နေ့မှာဘယ်လိုကြော်ဖြတ်မှာလဲအဲ့ဆို တကယ်လို့အစီအစဉ်မရှိဘူးဆိုရင်တော့ညီမလေးကတရုတ်စာလေးလာနေတာဆိုတော့တရုတ်စာလေးလာပြီးတော့ပဲဖြတ်တန်းသွားမယ်အစီအစဉ်ရှိရဆိုလို့ရှိရင်တကယ်ချင်းနေနဲ့နေပါရှောက်သွားပြီးတော့ တကယ်ချင်းနေမခေါ်နေတော့သူတို့ရှိလို့အပေဖြစ်နေတာသူတို့ရှိလို့အပေဖြစ်နေတာကဲနော် Valentine နေ့မှာရောဘယ်လိုဖြတ်ကြော်မှာလဲ တိုင်းမဖက်ကြောပါသူက lipness ဆို ။ तू ကလည်း तू ကလည်းကိုတက်တက်စီပေါ့။သူ့ကိုဘာပြောချင်လဲ လေးမမနေပြီးတော့ကိုယ်စကားနဲ့ထောက်ပြီးပြောချင် ။ဟော okay ။သူ့ကဘာပြောချင်လဲ အများကြီးချစ်တယ်လို့စာရှိရှိနေပေးပါဘောနော် ။ဟော okay ။ဟော okay okay ။ကိုချစ်တဲ့လူတွေရပါစေ။ဟုတ်ကျေးဇူးပါ။ဟုတ်ကျေးဇူးပါ။ဟုတ်ကျေးဇူးပါမတို့ ဒီပါရှင် ဟုတ်ကျေးဇူးပါ။ဟုတ်